ဒီနေ့ရှင်းရင်းလုပ်ပေးမယ့်အကြောင်းအရာလေးကတော့ဒီဖိုင်ရန်နာကိုတောင်းပြီးတော့နိုင်စင်တစ်ခုဘယ်လိုဖန်တီးမလဲဆိုတာကိုရှင်းရင်းတော့ပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့နိုင်စင်တွေကိုဘယ်အချိန်မှာပြလဲရှိလဲဆိုတာကိုဒီဘုလို့ရပါတော့ကျွန်တော်တို့ကအခန်းတစ်ခန်းရဲ့ lighting design ကိုပြခြင်းတဲ့အခါမျိုးကြရင်ကျွန်တော်တို့ကနိုင်စင်တွေကိုလောက်ရလိရှိတယ်အင်တီရီယာနိုင်စင်မှာတွေ့နိုင်မယ်လိုက်ဆိုစစ်တွေကိုအမျိုးအစားခွဲကြည့်မယ်ဆိုရင်ဒီလိုမျိုးအမျိုးအစား၅ခုတွေ့နိုင်မယ်ပေါ့နော်အဲ့တော့ပထမဆုံးအမျိုးအစားကတော့ ambient lighting သူ့ကို general lighting လို့လည်းခေါ်တယ်ပေါ့နော်အဓိကသူ့ရဲ့ရည်ရွယ်ချက်ကတခန်းလုံးကိုလင်းအောင်ပေါ့နော်တခန်းလုံးကိုလင်းအောင်ပေးတဲ့ lighting မျိုး ဥပမာဒီခန်းမှာဆိုရင်ကျွန်တော်တို့ဒီမှာစတရစ်လိုက်တွေပေးထားတယ်ပြီးွားရင်ဒေါင်းလိုက်တွေပေါ့နော်အဲ့တော့ဒီဟာတွေဆိုရင် ambient light မျိုးစားတွေမှာပါတယ်နောက် lighting မျိုးစားတစ်ခုကကြတော့text lighting အဲ့တော့ text light ဆိုတဲ့အတိုင်းပဲ activity တစ်ခုကိုလှုပ်ဆောင်လို့ရအောင်တည်တံ့ပေးတဲ့ lighting မျိုးပေါ့နော်အများသောအားဖြင့် text light တွေက ambient light ထက်စာရင် intensity ပိုပြီးတော့များလေရှိတယ်နောက်ပြီးတော့လိုအပ်တဲ့နားကိုပဲ focus ထားပြီးတော့ပေးလေးပေးတာရှိရပေါ့နော် ဥပမာ table lamp လိုဟာမျိုးတွေ floor lamp လိုဟာမျိုးတွေ ဒါဆိုရင် text lighting မျိုးစားတွေမှာပါတယ်ပေါ့နော်နောက်တစ်ခုကတော့ accent lighting သူ့ရဲ့ရွေးချက်ကတော့အခန်းထဲမှာရှိတဲ့ area တစ်ခုခုကို highlight လုပ်ချင်တဲ့အခါမျိုးကြာရင်တုံးတယ်ပေါ့နော်ဥပမာနေရာမှာချိတ်ထားတဲ့ပကြီးကားကိုပို့ပြီးတော့တည်တာစေချင်တဲ့အခါမျိုးကြာရင်ပေးတဲ့ lighting မျိုးတွေအဓာတ်မဟုတ်လဲ sketch chart လိုဟာမျိုးတွေကိုပေးထားတဲ့ lighting မျိုးတွေပေါ့နော် အဲ့တော့ဒီ lighting လေးပေးလိုက်တဲ့ခါကျရင်အခန်းကပို့ပြီးတော့ dramatic ဖြစ်လာတယ်အခန်းရဲ့ characteristic ကပို့ပြီးတော့ပေါ်လာတယ်ပေါ့နော်အဲ့တော့ဒီခန်းမှာဆိုရင်ဒီပကြီးကားကိုပေးထားတဲ့ down light နှလုံးဟာ accent lighting အနေနဲ့သူကတာဝန်ထမ်းဆောင်နေတယ်ပေါ့နော်အဲ့တော့နောက်တစ်ခုကကျတော့ decorative lighting အဲ့တော့အဓိကကတော့သူကခန်းနားအောင်အလှဆင်ပြီးတော့ထည့်ထားတဲ့အမျိုးအစားပဲပေါ့နော်ဥပမာဆိုရင်မီးဆိုင်လိုဟာမျိုးတွေ အဲ့တော့ channel lighting တွေကကြတော့နိုင်စင်းမှာဆိုရင် environment light ပေါ့နော်အပြင်ကနေလာတဲ့အလင်းနေရှိမယ်ပြီးသွားရင် TV တို့ projector တို့ phone တို့ပေါ့နော်အဲ့ဒီကနေထွက်တဲ့ lighting မျိုးတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က modeling စလုပ်တဲ့ကဘယ်နားမှာဘယ်လို lighting ထားမယ်ဆိုတဲ့အကြောင်းတရားစဉ်းစားပြီးတော့ model ကိုတရားဆွဲထားတဲ့နေပေါ့နော်ဒီခန်းထဲမှာဆိုရင်တော့ strip light ထားမယ့်နေရာတွေ table lamp ထားမယ့်နေရာတွေ down light ထားမယ့်နေရာတွေ ပြီးွားရင် floor lamp ထားမယ့်နေရာတွေကိုတခြားလေး model လုပ်ခဲ့ဖို့လုပ်မယ်။ဘာဖြစ်လို့လဲဆိုတော့ဒီနားတွေကအဓိက lighting ထွက်မှာဖြစ်တဲ့ကြောင့်မလို့ဒီ area တွေမှာဒီတေးတွေကတခြားမြင်နေရမှာပေါ့နော်။အဲ့တော့ဒီနားတွေကိုတခြားလေး detail ဆွဲခဲ့ဖို့လုပ်မယ်။နောက်ပြီးတော့အလင်း ထွက်နိုင်မယ့် resource တွေဖြစ်တဲ့ TV လိုနေရာမျိုးတွေကိုလည်းတခြားလေး use ဆွဲခဲ့ဖို့လုပ်မယ်ပေါ့နော်။ modeling ပြီးသွားရင်တော့ UVW mapping ကိုတခြားလေးလုပ်ခဲ့ဖို့လုပ်မယ်။ဒါမှ default render တွေကိုရောက်တဲ့အခါကျရင် texture တွေကိုတခြား manage လုပ်လို့ရမယ်ပေါ့နော်။ဒီစင်းထဲမှာတော့ wall တွေ floor တွေ ceiling တွေကို UVW mapping တင်လိုက်တယ်ပေါ့နော်။တကယ်လို့ custom made model တွေဆွဲရတဲ့အခါမျိုးကျရင်တော့ unread အထိလုပ်ရင်လုပ်မယ်ပေါ့နော်။အဲ့တော့ UVW ပြီးသွားပြီဆိုရင်ကျွန်တော်တို့က default render တွေကိုပို့လို့ရပြီဆိုတော့ဒီ clip လေးကိုနှိပ်ပြီးတော့ default render ကိုပို့လိုက်မယ်။ default render ရောက်တဲ့အခါကျရင်ပထမဆုံးအနေနဲ့ material စပြီးတော့ cut တယ်ပေါ့နော်ပထမဆုံးအနေနဲ့ဒီ brain mount ကိုအရင်ဆုံး cut လိုက်မယ်ဒါမှသူက lighting ဝင်ပြီးတော့ကျွန်တော်တို့တခြား material တွေကိုဆက် cut လုပ်ရမှာပေါ့နော်အဲ့တော့အခန်းထဲကို lighting ဝင်လာပြီဆိုရင်ထုံးစံတိုင်းပဲ camera ရဲ့ exposure ကို auto မထားဘဲနဲ့ကျွန်တော်တို့ manual ချိန်မယ်ပေါ့နော်ပြီးွားရင် camera movement ကိုလွယ်လွယ်ကူကူရွှေ့လို့ရအောင် fly mode ကိုပြောင်းတယ်ပေါ့နော် အဲ့တော့ဒီမှာတော့အခန်းကနည်းနည်းမှောင်နေရဖြစ်တဲ့ကြောင့်မလို့ exposure လေးကိုနည်းနည်းလေးတင်လိုက်တယ်ဒါမှကျွန်တော်တို့က material တွေကိုတည်တည်ချာချာချိန်လို့ရမယ်ပေါ့နော်ဒီ tutorial မှာတော့ material တော်တော်များများကို defire access တွေအရပဲယူသုံးထားတယ်ပေါ့နော်အဲ့တော့သူ့ရဲ့ preset တွေယူသုံးပြီးတော့မှတချို့နေရာလေးတွေကိုကိုယ်စိတ်ကြိုက်ပြန်ပြီးတော့ modify လုပ်တယ်ပေါ့နော်ပြန်ပြီးတော့ adjust လုပ်တယ်အဲ့တော့အဓိကကတော့ material ကတ်တဲ့ခါကျရင် material ရဲ့ properties တွေဖြစ်တဲ့ reflection level တွေ glossiness level တွေကိုတခြားလေးချိန်ခဲ့ဖို့လိုမယ်အဲ့တော့ material နဲ့ပတ်သက်ပြီးတော့ tutorial တခြားလောက်ထားတာဖြစ်တဲ့ကြောင့်မလို့ဒီမှာတော့တခြားမရှင်းပြတော့ဘူးအဲ့တော့အသေးစိတ်သိချင်တဲ့လူတွေဆိုရင်ဒီ tutorial မှာသွားပြီးတော့ကြည့်လို့ရတာပေါ့နော်
ဒီစင်းမှာနည်းနည်းလေးထူးခြားတာတခုကတော့ဝစ်စကီခွက်ပေါ့နော်ဝစ်စကီခွက်မှာရေသီးလေးတွေထည့်ထားတယ်အဲ့တော့အဲ့ဒါလည်းတိတ်တော့မခက်ဘူးနော်မက်မက်ထင်မှာရေသီးရေပေါက်လေးတွေရေနော်မက်မက်ကိုကတ်လိုက်ပြီးတော့ဘမ်ဘူးအက်ဂျက်လုပ်လိုက်တယ်ဆိုရင်ဒီလိုမျိုးလေးရအောင်ပေါ့နော် material ကပ်ပြီးသွားရင်နောက်တစ်ဆင့်ဟာလိုက်တင်ပေါ့နော်အဲ့တော့နိုင်စင်ဖြစ်တဲ့ကြောင့်မလို့ environment နဲ့ကအချိန်ကိုညဘက်ကိုကျွန်တော်တို့ပြောင်းလိုက်တယ်ပြီးသွားရင်ရှေ့မှာရှင်းပြခဲ့တဲ့လိုက်တင်မျိုးစားတွေကိုတစ်မျိုးချင်းစီလိုက်ပြီးတော့နေရာချတယ်ပေါ့နော်ပထမဆုံးအနေနဲ့ strip light တွေကိုတော့ defy light တွေကစတရစ်လိုက်ကိုတုံးပြီးတော့နေရာချတယ်အဲ့တော့ lighting တွေကိုနေရာချတဲ့အချိန်ကျရင် number 1 ကposition မှန်အမယ်နံပါတ်2ကကျတော့ intensity ပေါ့နော် မီလုံးရဲ့ပြင်အားကိုထေချာမှန်အောင်ပေးရမယ်နောက်ဆုံးကတော့ color temperature ပေါ့နော်မီလုံးရဲ့အရာကိုထေချာချိန်ပေးဖို့လိုမယ်အဲ့တော့ strip light က ambient lighting ဖြစ်တဲ့တကြောင်မလို့အခန်းကိုနည်းနည်းလေးအောင်လောက်ပဲကျွန်တော်တို့ပေးတယ်အဲ့တော့အိတ်ခန်းဖြစ်တဲ့တကြောင်မလို့ temperature ကိုလည်းအဝါဘက်ကိုပေးထားတယ်ပေါ့နော်ပြီးတော့ floor lamp နဲ့ table lamp တွေကိုတော့ point light ကိုတုံးပြီးတော့နေရာချတယ်ပေါ့နော် ဒီလိုက်တင်တွေက text light ဖြစ်တဲ့တကြောင်မလို့ intensity ကိုနည်းနည်းလေးပို့ပြီးတော့ပေးတယ် temperature ကတော့နိုင်စင်ဖြစ်တဲ့တကြောင်မလို့အဝါဘက်ပဲနည်းနည်းယူထားရပါတော့နော်တကယ်လို့ shadow area တွေကအရင်မောင်းနေလို့ထင်နေဆိုရင် fade light လေးပပပေးလို့ရတယ်ပေါ့နော် အဲ့တော့ဒီမှာတော့ rectangle light ကိုတုံးပြီးတော့ fade light လေးခပ်ပပပေးထားတယ် ပြီးတော့ရင် TV ကထွက်တဲ့ lighting အတွက်တော့ material template ထဲကနေ video ကိုရွေးတယ်ပေါ့နော် ပြီးတော့ရင်ဒီမှာ video file တစ်ခုကိုရွေးပြီးတော့မှ image effect တင်လိုက်တဲ့ခါကျရင် TV ကနေ lighting ထွက်တဲ့အနေအထားမျိုးရလာမယ် အဲ့တော့ဒီမှာတစ်ခုအကြံပေးချင်တာက ကျွန်တော်တို့က nice မှာမီးအဝါတွေတုံးတာများတဲ့အတွက်ကြောင့်မလို့ TV မှာထည့်မဲ့ video ကိုအပြာဘက်များတဲ့ဟာကိုတုံးရင်ပို့ပြီးတော့ အဆင်ပြေတယ်ပေါ့နော်ဘာလို့လဲဆိုတော့အဝါနဲ့အပြာက complementary color ဖြစ်တဲ့တကြောင်မလို့စံချိန်မဲ့အရာဖြစ်တဲ့တကြောင်မလို့ပုံမှန်ပို့ပြီးတော့ vibrate ဖြစ်လာမယ်ပို့ပြီးတော့ contrast ဖြစ်လာမယ်ကြီးလို့ပိုကောင်းလာမယ်ပေါ့နော်ပြီးတော့ရင်နောက်ဆုံး lighting မျိုးစားဖြစ်တဲ့ down light တွေထည့်မယ်ပေါ့နော်အဲ့တော့ lighting တွေအရင်ရှုပ်နေတဲ့ခါကျရင်ဒီဘက်မှာကျွန်တော်တို့က lighting တွေကိုခဏသွားပြီးတော့ပိတ်ထားလို့ရတယ် downlight တက်ကိုတော့ spotlight ကိုတုံးပြီးတော့နေရာချတယ်ပေါ့နော်အဲ့တော့ downlight တွေကဒီမှာဆိုရင်တော့ ambient light အမျိုးအစားဖြစ်တဲ့တကြောင်မလို့ intensity ကိုခပ်ပပပဲပေးပြီးတော့ temperature ကိုတော့အဝါဘက်ကိုယူထားတယ်ပေါ့နော်ဒီပစ္စည်းကားပေါ်က lighting နှလုံးကတော့ ambient light လည်းဖြစ်တယ်ပြီးတော့ accent light တာဝန်ကိုလည်းသူကထမ်းဆောင်နေရပေါ့နော်အဲ့တော့ဒီမှာတော့ပစ္စည်းကားဘက်ကို rotation လေးနည်းနည်းလေးပေးထားတယ်ပေါ့နော်ပြီးတော့တော့မှ downlight တွေကိုတလုံးချင်းတွေလိုက်ထည့်တယ်ပေါ့နော်အဲ့တော့နောက်ဆုံး lighting တစ်ခုကတော့ environment light ကိုထည့်ဖို့ဆိုရင် 3D mesh ထဲမှာ plane များတစ်ခုအရင်ဆွဲထားရမယ် plane များကိုနည်းနည်းလေးကိုယ်ထားရင်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ပြီးပါပြီဆိုရင်ဒီ defy runner တွေကိုပြန်ပို့မယ် ပြီးွားရင် material template တွေက video ကိုရွေးပြီးတော့ video file တစ်ခုကို upload လုပ်တယ်ပေါ့နော်အဲ့တော့ background material ကတ်တဲ့ခါကျရင်ရိုးရိုးတက်ပုံကတ်လို့အဆင်မပြေဘူးတကယ်လို့ကွာ animation ပြမှာဆိုရင်တော့ဒီအနောက်က background ကလည်း animation ပါတဲ့ဟာမျိုးဆိုရင်ပိုပြီးအဆင်ပြေတယ်ပေါ့နော်ပြီးွားရင်တော့ image ကို on ပြီးတော့ intensity ကိုနည်းနည်းလေး adjust လုပ်ဖို့လိုမယ်ပေါ့နော်ဒီမှာဆိုရင်ခုနက video ထည့်ထားတာဖြစ်တဲ့တကြောင်မလို့ကားလေးတွားနေတာကိုဒီမှာတွေ့ရမယ်ပေါ့နော် အဲ့တော့ဒီ image ကထွက်တဲ့ lighting နဲ့မလုံလောက်တဲ့ခါမျိုးကြာရင်ကျွန်တော်တို့က rectangle light တစ်ခုဆွဲပြီးတော့ environment light ပုံစံမျိုးအပြင်ဘက်ကပေးထားရင်ပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့တော့ဒီ background မှာတုံးမဲ့ video ကအပြာရောင်ဖြစ်ရင်ပို့ပြီးတော့ကောင်းတယ် rectangle light ရဲ့အရာကိုလည်း background မှာတုံးထားတဲ့ video တွေအရလိုမျိုးအပြာအောင်လေးပေးလိုက်တယ်ပေါ့နော်ခုနကပြောခဲ့သလိုပဲပေါ့နော်အခန်းထဲကမီးအဝါဖြစ်တဲ့ကြောင်မလို့အပြင်ဘက်က lighting အပြာတွေဝင်လာတဲ့အခါမှာ ပို့ပြီးတော့ပုံက vibrate ဖြစ်လာတယ်ပေါ့နော် lighting နဲ့ချိန်ပြီးသွားပြီဆိုရင် animation ကိုဆက်ပြီးတော့သွားလို့ရရပေါ့နော်
animation မလုပ်ခင်မှာ exposure ကိုနည်းနည်းလေးပြန်ပြီးတော့ adjust လုပ်ဖို့လုပ်မယ်ကိုလိုချင်တဲ့အလင်းမောင်ရအောင်ပေါ့နော်ပြီးသွားပြီဆိုရင်တော့ဒီ video တွေကိုသွားပြီးတော့ clip တွေကို create လုပ်လို့ရရယ်ပေါ့နော်အဲ့တော့ animation တွေလုပ်တဲ့အခါကျရင်ရေးကြည့်တာကတော့ camera movement တွေပေါ့နော်အဲ့တော့ basic camera movement တွေကိုတော့ကျွန်တော် tutorial တခုတင်ရှာလုပ်ပြထားတယ်။တင်ရှာလေ့လာခြင်းတဲ့တွေဆိုရင်ဒီ link မှာသွားပြီးတော့ကြည့်လို့ရမယ်ပေါ့နော်။နောက်တစ်ခုအရေးကြီးတာက camera animation တွေလုပ်တဲ့ခါကျရင် focal length ကိုလိုသလိုကစားတတ်ဖို့လုပ်မယ်ပေါ့နော်။ကိုကတစ်ခန်းလုံးပအောင်ပြမယ်ဆိုရင် focal length ကိုတိုးပလိုက်ပေါ့နော်။ဒါမှမဟုတ်လည်း DOF ပုံစံမျိုးပြခြင်းနဲ့ပေါ့နော်။ဆိုရင် focal length များတဲ့ဟာကိုတုံသင်တယ်ပေါ့နော်။clip တွေအားလုံး create လုပ်ပြီးပြီဆိုရင်တော့ render queue တွေကိုထည့်ပြီးတော့ render ချလိုက်ပြီဆိုရင်ကျွန်တော်တို့ video clip တွေရလိုက်ပါတော့အဲ့တော့နောက်ဆုံးအပိုင်းကတော့ edit လုပ်တဲ့အပိုင်းပါတော့အဲ့တော့ edit လုပ်ဖို့ဆိုရင်အရင်ဆုံး soundtrack တစ်ခုရှိရမယ်အဲ့ဒီ soundtrack ပုံမှန်မှာကျွန်တော်တို့ကခုနက render ချထားတဲ့ video clip တွေကိုအရှိနောက်ပါတော့စီလီယောင်ပြန်ပြီးတော့နေရာချဖို့လိုတယ်ပါတော့ပြီးွားရင်အတန်နဲ့ကန်အောင်လိုက်ပြီးတော့ adjust လုပ်လိုက်တဲ့ဆိုရင်နောက်ဆုံးမှာပြည့်ပြည့်စုံတဲ့ animation တစ်ခုရလာရပါတော့ဒီလိုနည်းနဲ့ကျွန်တော်တို့က interior noise တစ်ခုကိုလွယ်လွယ်ကူကူနဲ့ဖန်တီးလို့ရမယ်ပေါ့နော်